မင်္ဂလာပါရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြဝတီမှာပုံအောင်နေတဲ့စစ်ခွေးတွေသူတို့ကိုသူတို့မနိုင်တော့မှန်းသိလို့လက်နဲ့အညံ့ခံပေမဲ့တော်လန်ရေးတက်တွေကမနိုင်မှလက်နဲ့ချလို့ဆိုပြီးအကုန်တန်းစီပြီးပြစ်တက်လိုက်တယ်ဆိုတဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာသတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးမှာကနတ်ထင်းချုပ်ထားတဲ့ခံပတ်မြို့မှာလေကြောင်းတိုက်ခိုက်မှုအရက်သား3ဦးသေဆုံးစကိုင်းတိုင်းတဲကခံပတ်မှာလက်နဲ့ကြီးကြလို့လူသေးဆုံးမှုကလေးမျိုးနယ်တဲ့နေအိမ်တွေရာချီမိရှုခံရမှုအပြငင်းကရင်ပြည်နယ်တဲကစစ်ရေးအခြေအနေသတင်းတွေအပါအဝင်ဧပြီ22ရက်နိုင်ငံတော်ဝန်နဲ့ကမ္ဘာတော်ဝန်ကထူးခြားသတင်းတွေကိုတိုက်ရိုက်တင်ဆက်သွားမှာဖြစ်ပါတယ်တမူးမျိုးနယ်ခံပတ်မျိုးအမှတ်2ရပ်ကွက်နဲ့စော်ဘွားရေရှင်ရွာကိုစစ်တပ်ကဒီနေ့မနက်အစောပိုင်းမှာလေကြောင်းကနေတိုက်ခိုက်လို့အရသား3ဦးသေဆုံးတယ်လို့သိရပါတယ်ခံပတ်မြို့အမှတ်2ရပ်ကွက်ထဲကိုဒီနေ့မနက်2နာရီခွဲဝန်းကျင်မှာစစ်ကောင်စီကလေရင်နဲ့ပုံကျဲရာကြောင့်ကလေးတဦးနဲ့အမျိုးသားတဦးသေဆုံးတယ်လို့ကုညီကယ်ဆယ်ရေးလုပ်ပေးနေသူတွေစီကနေသိရပါတိုက်ပွဲဖြစ်ပွားတာမရှိပဲလေကြောင်းပစ်ခတ်ခံရတာလို့ဒေသခံတွေကပြောပါတယ်တေဆုံးသွားတဲ့ကလေးငယ်နဲ့မိုးဆိုးမဖြစ်သူသူ့မိခင်တို့နှစ်ယောက်ထဲနေတဲ့တဲဘော်ကိုလက်နဲ့ကြီးကြပောက်ကွဲသွားတာပါသားမီးနှစ်ယောက်လုံးဒဏ်ရာရရှိသွားတာကြောင့်ဈေးကန်းပို့ပေမဲ့ကလေးငယ်မှာတေဆုံးသွားပြီးမိခင်ဖြစ်သူကခြေထောက်ကျိုးသွားတယ်လို့ကုညီကယ်ဆယ်ရေးလုပ်ပေးနေသူကပြောပါတယ်ဒါအပြင်သူတို့မျက်နှာချင်းဆိုင်အိမ်ကအမျိုးသားတယောက်လည်းလက်နဲ့ကြီးထိမှန်ပြီးတေဆုံးသွားတယ်လို့သိရပါတယ်သူဝင်နေကြအင်ဂျီကသူတို့ခြံနောက်ကမြောက်ကိုပင်ထိတ်မှတန်းလန်းလေးရှိနေပြီးသူခန္ဓာကိုယ်ကအင်္ဂါမစုံတော့ဘူးမနှက်မိုးလင်းမှသူတို့အိမ်ရဲ့နှစ်ချံကျော်မှတွေ့ရတာလို့ပြောပါတယ်နောက်ခန်းပတ်မျိုးအနီးကစော်ဝါရေရှင်ရွာမှာလဲစစ်တပ်ကလေကြောင်းတိုက်ခိုက်တာကြောင့်ဒေသခံတဦးသေဆုံးခဲ့ရတယ်လို့၅ဦးထိခိုက်ဒဏ်ရာရခဲ့တဲ့ဒေသတွင်သတင်းတွေမှာဖော်ပြနေပါတယ်ထပ်မံတင်ဆက်ပေးမယ့်သတင်းကတော့အားအလိုမရှိကြောင်းဆန္ဒပြဖို့စစ်ကောင်စီချင်းချောက်အကြက်ကင်ခဲ့တဲ့ရိုဟင်ဂျာတွေပြောရခိုင်ပြည်နယ်စစ်တွေမြို့မှာအာရခတ်တက်တော်ရခိုင်တက်တော်လောကိုအလိုမရှိကြ။ပေါင်းဆန္ဒဖော်ထုတ်ဖို့စစ်ကောင်စီကချင်းချောက်အကြက်ကင်ခဲ့တယ်လို့ရိုဟင်ဂျာတချို့က BBC ကိုပြောပါတယ်။ညတိုက်ပွဲတွေအတွင်းစစ်ကောင်စီဗိုလ်မှူးချုပ်တယောက်သေဆုံးတိုက်ပွဲမှာစစ်ကောင်စီဘက်ကဗိုလ်မှူးချုပ်တယောက်သေဆုံးခဲ့တယ်လို့ထိုင်းနိုင်ငံထုတ်သတင်းရှင်သတင်းစာမှာဖော်ပြလာပါတယ်။ဗိုလ်မှူးချုပ်ဖြစ်သူဆိုမင်းထက်နဲ့စစ်ကောင်စီတပ်ဖွဲ့တချို့သေဆုံးခဲ့ကြောင်းသတင်းရှင်ကရေးသားထားတာပါ။နေ့ပေးတရားနာမှာစစ်ကောင်စီတပ်သားတွေပုံခုနေတဲ့နေရာကိုခံရဘက်ကဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုမှာအဆိုပါဗိုလ်မှူးချုပ်ဖြစ်သူနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တချို့သေဆုံးခဲ့ခြင်းဖြစ်ပါဒဏ်ရာကြောင့်မဲဆောက်ရေးယုံမှာကုသနေခြင်းအတွင်းတေဆုံးခဲ့တာဖြစ်ပြီးအလောင်းကိုမြန်မာပြည်ဘက်ပြန်တယ်ဖို့စစ်ကောင်စီဘက်ကထိုင်းဟာနာပိုင်တွေကိုတောင်းဆိုထားတယ်လို့လည်းသိရပါဘူး။တစအပတ်စဉ်41ကဖြစ်ပြီးသဘောထားတင်းမာသူတဦးဖြစ်တယ်လို့မကြသေးခင်ကမှညာသူညတီမျိုးကိုပြောင်းရွှေ့နေရာချထားခြင်းခံရသူဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်စကိုင်းတိုင်းကုန်းကြီးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုကလေးနယ်ချင်းပူးပေါင်းအဖွဲ့တွေကတိုက်ခိုက်တာကြောင့်ပြီးခဲ့တဲ့နှစ်ရက်အတွင်းကလေးမြောက်ပိုင်းမှာတိုက်ပွဲပြင်းထန်ခဲ့ပါတယ်။အဲဒီနောက်စစ်ကောင်စီတပ်ဟာသူတို့စစ်ကြောင်းလှည့်လည်တဲ့ပိုလီမိုင်ကြီးရွာတွေကိုဝင်ရောက်ပြီးဧပြီလ20ရက်မှာမီးရှို့ခဲ့တာကြောင့်နေအိမ်လုံးရေရာချီမီးလောင်ခဲ့တယ်လို့ကလေးမျိုးနယ်ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘက်က BBC ကိုပြောပါတယ်။ဒါအပြင်စစ်ကောင်စီတပ်တွေကဧပြီ21ရက်မှာမိုင်နွဲကြီးရွာဘက်ကိုစစ်ကြောင်းထိုးပြီးနေအိမ်တွေကိုမီးရှို့တယ်လို့ပြည်တော်သားကြီးရွာကိုလည်းဒရုန်းနဲ့ပုံကျဲတာတွေလုပ်ခဲ့တယ်လို့ဒေသရင်းမီဒီယာတွေနဲ့ဒေသခံတွေက BBC ကိုပြောပါတယ်။ဧပြီ5ရက်ကစပြီးဧပြီ21ရက်အထိစစ်ကြောင်းထိုးခံရတဲ့ကျေးရွာတွေကနေအိမ်ပေါင်း600ရာဝန်းကျင်မီးလောင်ပျက်စီးသွားပြီးစစ်ဘေးရှောင် 3,000 ရှိနေတယ်လို့သိရပါတယ်။စစ်ကောင်စီတပ်ဘက်ကတော့ကလေးမျိုးမြောက်ပိုင်းကအခြေအနေတွေနဲ့ပတ်သက်ပြီးတစုံတရာသတင်းမထုတ်ပြန်သေးပါဘူး။ရွာမှာဖမ်းဆီးခံခဲ့ရတဲ့ဒေသခံတရခံပြန်မလွတ်သေးရခိုင်ပြည်နယ်စစ်တွေမြို့နယ်တွေကဂန်းကော်ကျွန်းရွာလှေစိတ်မှာဧပြီလ21ရက်နေ့မနက်ပိုင်းကဖမ်းဆီးခံလိုက်ရတဲ့ဒေသခံတရနီးပါးဒီနေ့အထိပြန်မလွတ်သေးဘူးလို့စစ်တွေမြို့ခံတွေကရဖာကိုပြောပါကောင်းပိတ်ဆို့ခံထားရတဲ့စစ်တွေမြို့ပေါ်မှာအလုတ်ကင်ခွင်လန်းတွေမရှိတော့ပဲစားဝတ်နေရေးကြက်တဲလာတာကြောင့်ဒေသခံတွေဟာစစ်တွေမြို့ကနေ
တိတ်ဆိတ်ဆွန့်ခွာခြင်းဖန်ဆီးခံလိုက်ရတာလို့ဆိုပါတယ်။ဖန်ဆီးတွေမျိုးကအမှတ်တက်ရဲစခန်းစီခေါ်ဆောင်သွားပြီးဒီနေ့အထိပြန်မလွတ်သေးသလိုမိသားစုတွေနဲ့လည်းအဆက်အသွယ်မရဘူးလို့အဲ့ဒီအခြေအနေကိုသိတဲ့အမိမဖော်လို့တဲ့စစ်တွေမျိုးခံတအူးကအဖကိုပြောပါတယ်။အခုရှိသေးဘူးဖန်ခံထားရတဲ့အသက်အရွယ်ဆုံးပါတယ်။အခုထိကိုတယောက်မှမလွတ်သေးပါဘူး။အဆက်အသွယ်လည်းမရကြဘူး။ရဲစခန်းကိုတွားဆောင်စမ်းဖို့ကလည်းအခက်ခဲတွေရှိနေကြ။ဖန်ရီဟာပြည်မှုဆိုင်ရာဥပဒေတွေကိုချိုးဖောက်ကျူးလွန်ထားတာမရှိတာကြောင့်စစ်ဆေးမေးမြန်းပြီးရင်ပြန်လွတ်ပေးစေချင်တယ်လို့ဆိုပါရယ်။ဖန်စီခံထားရတဲ့စစ်တွေဒေသခံ100နီးပါးရဲ့နာမည်နဲ့အသေးစိတ်အချက်လက်တွေကိုအတိအကျမသိရသေးပါ။ဒီအချက်အမှုရဖို့စစ်ကောင်စီရဲ့ရခိုင်ပြည်နယ်ပြောခွင့်ရသူပြည်နယ်ဥပဒေချုပ်ဦးလာသိန်းကိုတဖားကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုခြင်းမရှိပါဘူး။အေးဒီရနေ့မနက်ပိုင်းမှာပဲကန်းကော်ကျွန်းမှာမြေမြုပ်မိုင်းနေမိတာကြောင့်ဒေသခံ2ဦးသေဆုံးပြီး4ဦးဒဏ်ရာရခဲ့တယ်လို့စစ်တွေမျိုးခံတွေကပြောပါတယ်။မြောက်ရီကဒဏ်ရာရသူတွေကိုကုပေးနေတယ်လို့ထိုင်းကျန်းမာရေးဝန်ကြီးပြောမြောက်ရီတိုက်ပွဲကြောင့်ဒဏ်ရာရထားတဲ့မြန်မာနိုင်ငံသား38ဦးကိုမဲဆောက်ဆေးရုံမှာကုပေးနေတယ်လို့ထိုင်းကျန်းမာရေးဝန်ကြီးခေါလန်ဆွဲခုတ်ကဧပြီလ22ရက်နေ့မနက်ကပြောပါတယ်စနေနေ့မှာဦးတနင်္ဂနွေနေ့မှာ16ဦးရောက်လာပြီးသူတို့ကိုလူသားချင်းစာနာမှုအရကုသဆောင်လျှောက်ပေးနေတယ်လို့ဝန်ကြီးကရဖာကိုပြောပါအဲ့သူတွေကစစ်ကောင်စီတပ်ဖွဲ့ဝင်တွေလားညူဖက်တပ်ဖွဲ့ဝင်တွေလားအရက်သားလားလို့မေးတဲ့အခါလူနာတွေကိုခွဲခြားဆက်ဆံမှုမရှိစေလိုတဲ့အတွက်ဆိုပြီးဝန်ကြီးကတိတိကျကျမပြောပါသာဆောင်ဆန်းရသည်မြဝရီမှာစီတက်ကနေချောင်းကနေပြစ်လို့အရက်သားတချို့တေဆုံးတာဒဏ်ရာရတာလည်းရှိခဲ့ပြီးဒဏ်ရာရတဲ့အရက်သားတချို့လည်းမဲဆောက်မှာကုနေတယ်လို့သိရပါတယ်။ထိုင်းဒေသတွင်သတင်းတပုတ်အရမဲဆောက်ဆေးရုံမှာစစ်ကောင်စီဘက်ကတပ်သားတချို့လည်းကုသနေတယ်လို့ဆိုပါတယ်။ဒါကြောင့်အဲ့ဒီမှာစစ်ကောင်စီဘက်ကရောတော်လှန်ရေးတပ်ဘက်ကရောအရက်သားတွေရောပါနိုင်တယ်လို့သိရပြီးရဖကဆက်လက်ဆောင်ဆန်းနေပါတယ်။22ရက်နေ့မှာတော့ထိုင်းကျန်းမာရေးဝန်ကြီးဟာမြဝရီကရောက်နေတဲ့စစ်ဘေးဒုက္ခသည်တွေကိုတွားကြည့်ပြီးသူတို့အတွက်လိုအပ်မဲ့ကိစ္စတွေကူညီမယ်လို့သိရပါတယ်။မြင်းချံမှာအသက်80အရွယ်ဘွားတဦးစစ်ကြောင်းထိုးလာခြင်းတက်ဖြတ်ခံရမန္တလေးတိုင်းမြင်းချံမြို့နယ်ကိုင်းမြောက်ရွာကိုဧပြီလ21ရက်နေ့ကအင်အား100နီးပါးပါစစ်ကြောင်းဝင်ရောက်လာခြင်းနေရဲဆွန့်ခွာထွက်ပြေးတဲ့အသက်80အရွယ်အဖွားဒေါ်ညွန့်ဆွေတက်ဖြတ်ခံခဲ့ရတယ်လို့ဒေသခံတွေကပြောပါစစ်နေရဲဆွန့်ခွာထွက်ပြေးချိန်ရွာမြောက်ဘက်ပိုင်းမှာဖမ်းဆီးခံရပြီးတနက်နေ့ပြစ်တက်သွားတာလို့လုံခြုံရေးအရအမိမဖော်လို့တဲ့မြင်းချံဒေသခံတဦးကဖာကိုပြောပါတယ်ရွာသူအပါဝင်တက်ကြီးပိုင်းတွေကရွာမြောက်ဘက်ကိုထွက်ပြေးတာအဲ့ဒီမှာအကုန်ဖမ်းမိသွားပြီးမြေပြင်ပေါ်မှာမှောက်ခိုင်းထားတယ်ပြီးတော့မှ